ဒီမူကြီးဒီပေါင်းထဲမှာကျိုးဝင်နေပြင်သူတို့ရဲ့ဒီပြင်မူကျူးလွန်မှုတွေကအမှန်ကြီးမားလာကြောင်းလွတ်သမားဘရင်ဂျင်စာရန်ခန်းခွန်းထဲမှာပါတဲ့ပြရန်ချက်ကိုဒီဖြိပါရောက်တဲ့အနေအထားချိလာပြီးတော့တုံ့တက်တဲ့အခါမျိုးမှာလွတ်သမားလူမျိုးကြီးကောင်စီကနေညနေက6နာရီနဲ့ပတ်သက်ပြီးတော့အရေးယူဆောင်ရွက်ဖို့အတွက်အင်တာဗျူးဆန်တရားရုံးတွဲပြောင်းပေးရခွင့်ရှိတယ်။နောက်ဒုတိယအခြေအနေတစ်ခုကဒီ
ိုတိုင်ကတနည်းတဖုံဘယ်လိုနည်းနဲ့ပဲဖြစ်ဖြစ်ဘယ်လိုတိုင်းကြားချက်ပေါ်အခြေခံပြီးတော့ဖြစ်ဖြစ်ဒီခိုင်မာတဲ့အနေထားတွေပေါ်ပေါက်လာပြီးတော့ရည်ရွယ်ဆောင်ရွက်ဖို့စုံစမ်းစစ်ဆေးဖို့လိုအပ်လာတယ်ဆိုရင်စတင်စုံစမ်းစစ်ဆေးတဲ့နေရာကနေပြီးတော့ဒီနိုင်ငံပြည်ဆိုင်တရားရုံးရောက်သွားနိုင်တဲ့အနေထားတွေလည်းရှိပါတယ်ဟုတ်ကဲ့နောက်တစ်ချက်ကဒီ ICC ရဲ့လုံခြုံရေးကောင်စီအဖွဲ့ဝင်ပေါ်ဒီပြည်နယ်ပြည်ထောင်စုရာဇဝင်ဝင်ရောက်ပြီးတော့မြန်မာနိုင်ငံကိုတရားစွဲဆောင်မယ်ဆိုရင်ဝင်ရောက်တားပြစ်တာတွေတားမြစ်မှုတွေစက်ပတ်စက်ပတ်ဝင်ပြလိုက်ပါလေ။ပြုနေပါလေ။အဓိကအားဖြင့်ဒီညနေနေ့မှာဖြစ်နေတဲ့ပြည်မှုကြီးနဲ့ပတ်သက်ပြီးတော့နိုင်ငံတရားရုံးကနေစုံစမ်းစစ်ဆေးရေးဥပဒေနဲ့အနေထားရောက်လာအောင်ကြိုးစားတဲ့ကိစ္စမှာဒီလှူရှားမှုကြီးတစ်ခုလုံးကအဓိကစိုးရိမ်တဲ့အကြောင်းကတော့ဒီပြည်ထောင်စုလုံခြုံရေးကောင်စီရဲ့မြေရန်အဖွဲ့ဝင်၅နိုင်ငံတွေကနှစ်နိုင်ငံဖြစ်တဲ့တရုတ်နဲ့ရုရှားကနေပြီးတော့သူတို့ရဲ့ဗီဒီယိုအာဏာကိုတုံးပြီးတော့ပယ်ချနိုင်တဲ့အနေအထားရှိတယ်ဆိုတော့အများသောအားဖြင့်ဒီစိုးရိမ်ကြတာဖြစ်တယ်။အဲတော့တကယ်လဲစိုးရိမ်နေတဲ့ကိစ္စဖြစ်တယ်။တကယ်လဲပယ်ချနိုင်ပါလား။ဒါပေမဲ့လို့နိုင်ငံတကာဥပဒေပြောင်းသွားတဲ့အခါကျတော့2009ခုနှစ်ဇန်နဝါရီလမှာတင်ခဲ့တဲ့အနေအထားမျိုးမဟုတ်ပဲနဲ့ညနေကဖြစ်နေတဲ့အနေအထားတွေကိုပြင်းမှုတွေရှူတောင်းနေပြီးတော့တင်လာခဲ့တာခဏိဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပြည်တွင်းလူတို့အနေနဲ့ရောအဖွဲ့အစည်းအများစုကြီးကိုနိုင်ငံတကာအင်အားစုတော်များများကပါမြန်မာနိုင်ငံအနေအထားကိုချိကတ်တဲ့ခံမှာဖြစ်နေတဲ့ပြင်းမှုကြီးတွေကိုဇောင်းပီးချိကတ်တဲ့နေဆိုတဲ့ဟာကလမ်းကြောင်းရင်းတစ်ခုလို့အခုကျွန်တော်တို့တနေ့နဲ့တော်တင်မှာပေါ်လာတာဖြစ်တယ်။အဲ့တော့ဒီချိန်ထဲမှာဒီတရုတ်ပြည်ဟာလည်းပဲဘယ်လိုအနေအထားမှာပဲဖြစ်ဖြစ်နားအဖောက်ဟုတ်လားဟိုအသေးလေးခုခံကာဝယ်ထားလိမ့်မယ်လို့ဘယ်လိုမှတွက်လို့မရနိုင်ဘူး။ဥပမာဖြင့်ကျွန်တော်ကြည့်မယ်ဆိုရင်ဒီပြီးခဲ့တဲ့ရေသရော်တချို့ကတည်းကဒီမြောက်ကိုရီးယားကိုတောက်လျှောက်ရာနုံးပြည်အကာအကွယ်ပေးခဲ့တရုတ်ပြည်ဟာလူ့အသမလူညွေးကောင်စီကမြောက်ကိုရီးယားကိုနျူကလ িয়ার ရေးခင်းတဲ့ပတ်သက်လို့ရေးကိုလွတ်လာတဲ့ခါမှာတရုတ်ပြည်ကိုယ်တိုင်ကပါပါဝင်သဘောတူညီပြေးတာမျိုးရှိလာတယ်။အဲ့တော့မြန်နိုင်တဲ့ပတ်သက်လို့ရှိရင်လည်းပဲဒီတရုတ်ပြည်ရဲ့အနေအထားဟာပြောင်းလဲကောင်းပြောင်းလဲလာနိုင်စရာရှိတယ်။ဥပမာဖြင့်ကျွန်တော်ပြောမယ်ဆိုရင်ပြီးခဲ့တဲ့ဒီလူ့အသမကကျွန်တော်လူခွင့်ရေးကောင်စီအစည်းအဝေးမှာတရုတ်ပြည်ကိုယ်စားလှယ်ကနေပြီးတော့ဒီမြန်မာနိုင်ငံရဲ့အနေအထားတွေဟာ international concern ပေါ့နိုင်ငံကစိုးရိမ်ရတဲ့အနေအထားရောက်လာပြီလို့စတင်ဖွင့်ပြောလာတယ်။ဒါလွန်ခဲ့နှစ်ပေါင်း20အတွင်းမှာတရုတ်ကဒါမျိုးတခါမှမပြောခဲ့ဘူး။အခုစပြောလာပြီဖြစ်တယ်။နောက်တစ်ခါတစ်ချိန်ထဲမှာဒီတိုင်းနာအပိခတ်ရစေးအဖွဲ့အစည်းတွေဖြစ်တဲ့ဒီကချင်ပြည်လူမျိုးရေးအဖွဲ့ဝါပြည်တွေးစီညီရေးပါတီစတဲ့အဖွဲ့အစည်းတွေဟာဒီနာဖာရဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုမကြိုက်တဲ့အတွက်ဒီပေါ်ပေါ်ထင်ထင်ကြောင်ကြောင်တင်းတင်းတုံ့ပြန်လာတဲ့အနေအထားရရှိလာတယ်။ဒီအနေနေထားရကြည့်မယ်ဆိုရင်ဒီတရုတ်ပြည်အစိုးရအနေနဲ့ဒီနာဖာနဲ့ပေါ်လက်ရှိတွားနေတဲ့ပုံမှာအဲပြန်လည်တုံးတက်လာတဲ့အနေအထားရှိလို့ဒီအပိကရစေးအဖွဲ့တွေဟာအာကောင်ရက်တီလာနေတာဖြစ်သလားလို့လေ့လာကြရလည်းရှိလာတယ်။ဘယ်လိုပဲဖြစ်ဖြစ်တရုတ်ပြည်ဟာခဏအချိန်မှာနိုင်ငံတကာကိုတူးလာပြီးတော့ဒီနိုင်ငံကြီးတနေငံဖြစ်နေရပ်တည်လာတဲ့ခါမှာသူ့ရဲ့ဂုံသိခါကိုလည်းထိန်းသိမ်းလာနိုင်စရာရှိတဲ့အတွက်ကြောင့်မလို့ဒီနာဖကကျူးလွန်တဲ့ပြင်းမှုကြီးတွေကိုတောက်လျှောက်ဆက်တိုက်အမှန်တရားပေါ်တကွာလုံးပေါ်ပြနိုင်ရင်တရုတ်ပြည်ကလည်းပဲဒီရာဇဝမှုကျူးလွန်တဲ့ရာဇဝတ်သားပုဂ္ဂိုလ်တွေကိုတေနေရောငါနေလန်းငါလာအတေကြီးခုခံကာဝယ်ပေးဖို့သဘောထားရှိလိမ့်မယ်လို့ကျွန်တော်မထင်ဘူး။ဒါကြောင့်ပြောင်းလဲလာနိုင်စရာရှိလို့ကျွန်တော်တို့ပြောပါတယ်Okay, now we are all smart FBI machine ရဲ့ကျွန်တော်ပေါ့နော်ဒီစက်တက်နဲ့ဒီနာကအကောင်းဆောင်ပိုင်းကိုခွဲပြောသွားတဲ့အပိုင်းကြီးရှိပါလိမ့်ရှင်အဲ့ဒီအပေါ်မှာရောဒီတာဝန်ရှိတဲ့လူဆိုတာကိုဘယ်လိုများခွဲခြားတတ်မှတ်ပါလိမ့်ရှင်ဒီလိုကစစ်တပ်နဲ့ကောင်းဆောင်ပိုင်းခွဲတယ်ဆိုရတဲ့ဆိုင်တော့ကျွန်တော်တို့ကဒီနိုင်ငံပြည်ဆိုင်တရားရုံးရောမှဥပဒေတန်ဖိုးကိုတူးချင်းဆိုင်အလိုက်တာဝန်ရှိမှုကိုအခြေခံပြီးတော့မှနိုင်ငံတရားကအရေးဥပဒေဖြစ်တယ်
ဒီကနေ့ဒီအဲ့ဒါအနာဖတ်တတ်မလို့ရဲ့ဟာလာနာဖတ်တတ်မလို့ရဲ့ကောင်းဆောင်ကြီးမှန်တယ်များကိုရေးဦးမယ်ဆိုတာမျိုးလုံးဝမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့စဉ်းစားချက်ကပါလဲဆိုရင်တချို့ကစိုးရင်လေအဲ့တော့နာဖတ်ရဲ့ကျူးလွန်ခဲ့တဲ့မှုကင်းတဲ့ပတ်သက်ပြီးတော့တောင်းရင်ရှိမှုရေးဦးဆောင်ဖို့ကြိုးစားတဲ့အခါမှာဒီနိုင်ငံရေးအမျိုးအမှန်တွေတဲ့ဒါလို့ခေါ်တဲ့ကျူးစွန
ဒီကြောင်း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 ကြော
ပြီးတော့တကယ်ကိုပဲရစိုးကြောင်းရတောင်းဝန်ရှိတဲ့ဘိုလ်ချုပ်တချို့ဖြစ်ရောက်ရေးလိုက်တဲ့ဆိုရင်ကျန်တဲ့ဘာပြုံးမှမကျူးတော့မဲ့ရိုးရိုးတက်မလို့သာတောင်းဝန်ထမ်းဆောင်နေစစ်ကောင်းတော်ကြီးတော်တော်များရှိနေသေးဖြစ်ပါတယ်အဲသူတို့အနေနဲ့ပြန်လဲစဉ်းစားသုံးသပ်ခွင့်ရပြီးတော့တက်မလို့ရွေးမှာဘူးအပြောင်းလဲဖြစ်လာပြီးတော့စစ်မှန်တဲ့ပြုဆောင်ဆွေးနွေးမှုတွေစစ်မှန်တဲ့လူသားပြန